V27e ရဲ့ unboxing video လေးကိုကျွန်တော်တို့ video လေးဆုံးနေတင်လိုက်ကြည့်ပေးဖို့တောင်းညမွေးပုံတန်လေးကိုထွင်နှပေးတာကဒီဇိုင်းပိုင်းမှာပို့ပြီးတော့တိတာထင်ရှားစေတယ်အမေလေးကတော့သူဟာနဲ့သူချက်ပလက်ပုံစံလေးတွားနေတဲ့အတွက်မစိုးဘူးလို့ပြောလို့ရတယ်ဒီဇိုင်းပိုင်းအနေနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်တော့4000ဆက်တယ်အနောက်ဘက်နဲ့ဘေးပေါက်ကို plastic frame အသုံးပြုထားပြီးတဲ့အတွက်185 gram ပဲရှိတယ် daily use အသုံးပြုမယ်ဆိုလို့ရှိရင်တနေ့ကိုပေါ့ပပလေးနဲ့ hand feeling ကောင်းကောင်းလေးအသုံးပြုလို့ရမယ်ပြီးတော့ဒီဈေးနှုန်းဝေးကျင်တဲ့ in-display fingerprint ကိုအထားကျလေးသုံးမယ်ဆိုလို့ရှိရင် Vivo လေးကတော့ပို့ပြီးတော့အဆင်ပြေမယ်ဗျကင်မရာပိုင်းမှာဆိုလို့ရှိရင် 64 megapixel main camera 2 megapixel micro lens 2 megapixel depth sensor တို့အပြင် V27 5G မှာသုံးထားပေးတဲ့ Aura Light system လေးကိုလည်းပြန်ပြီးတော့သုံးထားပေးတာသဘောကျနှစ်သက်ဖို့ကောင်းတယ်ကျွန်တော်ရိုက်ထား